ဒီနေ့တော့ကျွန်တော်ပဲသွားမလဲဆိုတာ like ခဲ့ပေးကြပါဦးဟုတ်ပါတယ်နဂောပထုံဘုရားကြီးကိုပါကျွန်တော်အရင်တုန်းကတော့ကျွန်တော်နဂောပထုံဘုရားကြီးနားမှာအလုပ်လုပ်ခဲ့ပူပါတယ်အခုတော့ကျွန်တော်မြို့ထဲမှာအလုပ်လာလုပ်တဲ့အတွက်တတိယလာလည်းဖြစ်တဲ့အတွက်ကျွန်တော်ပြန်ပြီးတော့ဒုတိယအကြိမ်သွားလဲမှာဖြစ်ပါတယ်ကျွန်တော်တယောက်တည်းသွားရမှာပြင်းတဲ့အတွက်ကျွန်တော်အကိုတွေကိုခေါ်ထားပါတယ်ကျွန်တော်တို့၄ယောက်သွားပါတယ်ခရီးကတော့ကျွန်တော်မြို့ထဲကနေမောင်းသွားတာတနားကြီးကြော်တော့မောင်းလိုက်ရပါတယ်နီးပူရဲဆိုတော့ကျွန်တော်တို့ကြားမှာတစ်ထောက်နားခဲ့ပါတယ်နားပြီးတော့ဒါရိုက်ဖျားကြီးကိုဆက်ပြီးတော့မောင်းပါတယ်နေ့လယ်ပဲဖြစ်တဲ့အတွက်နေကတော့တော်တော်လေးပူပါတယ်ကျွန်တော်တို့တွေကျတော့လက်ကြားလေး၄ယောက်ပေါ့နော်ဘိန်းသားလေးနဲ့သွားလဲတာဖြစ်ပါတယ်တချို့လူကျတော့ဘိန်းကြီးနဲ့ကောင်မလေးတွေနဲ့တောက်လဲတာအားကြပါတယ်ဒီကစံကင်ဇီးစင်တော့အတွဲနဲ့တွဲတောက်လဲတာဖြစ်ပါတယ်ကျွန်တော်လမ်းကြုံလို့မိတ်ဆက်ပေးတာပါကျွန်တော်တို့လည်းပဲချိန်ရောက်မလဲဆိုတာစောင့်ကြည့်ပေးကြပါဦးအခုဆိုရင်တော့ကျွန်တော်တို့နဂောပထုံနယ်ထဲမှာရောက်နေပါပြီခဏနေကြရင်ဘုရားကြီးရောက်ပါတော့မယ်လမ်းတွေကတော်တော်ကောင်းပါတယ်တောင်းလေဖို့ကျွန်တော်တို့ comment ပေးပါတယ်ဘုရားကြီးရောက်တော့မယ်ဆိုတော့စိတ်ထဲမှာအမောပြေနေပါပြီခွေးသားထူတယ်ညာကြီးရောက်ပါတော့အားလုံးပဲမင်္ဂလာပါကျွန်တော်ဖះကြီးကိုဒုတိယခေါက်ရောက်လာဖြစ်ပါတယ်ဟိုးအရင်တော့ကတော့ကျွန်တော်တစ်ခေါက်ရောက်ပြီးပေါ့နော်ဒါကတော့ဒုတိယခေါက်ပါအရင်တော့ဒီနီးနားမှာလောက်ပါတယ်အခုတော့ကျွန်တော်ဟိုးမြို့ထဲမှာကနေဒီကိုဒုတိယခေါက်ပြန်လာနေတာဖြစ်ပါတယ်ဒါကတော့ကျွန်တော်လာတဲ့၄ယောက်ဖြစ်ပါတယ်ဆက်ပြီးဆွဲနေပါနေရတော့ရှေ့ပူပါလေကျွန်တော်တို့နေ့လယ်မှရောက်ပါတယ်နေကရမ်းပူနေပါပြီဒီနေ့ကအလုပ်နားရဲဆိုဘုရားလည်းလာလေ့ချင်တာနဲ့လာခဲ့တာဖြစ်ပါတယ်ကျွန်တော်တော်လေးမဲလို့မျိုးပဲခံလိုက်ရပါတယ်ဘုရားကြီးကတော့တော်လေးတက်ပဲပါလေကျွန်တော်တို့အခုလက်ရှိတော့ဘုရားကိုတပတ်ပတ်လာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်
ပြန်มาတော့မယ်ဒီနားမှာဘာရှိလဲလို့ပြောရမယ်ဆိုရင်စာတင်တဲ့တန်ဃာတော်တွေရှိပါတယ်ပြီးတော့အေးချမ်းပါတယ်အေးဆေးလာလေလို့ကောင်းတဲ့နေရာတစ်ခုလည်းဖြစ်ပါတယ်ဒီမှာအများအားဖြင့်တော့လူတွေအလေတိတ်မလာဒါများတာပေါ့နော်ကျွန်တော်တို့နိုင်ငံသားတွေကဘာဖြစ်လို့ဆိုတော့မြို့နယ်နဲ့ဝေးတယ်လိုင်းကားတော့ရှိတယ်ဒါပေမဲ့အချိန်နဲ့လာတာဖြစ်တယ်တိတ်ပြီးတော့လာကြတာမတွေ့ဘူးဒါပေမဲ့နီးတဲ့လူတွေဆိုရင်တော့လာခဲ့ပေါ့နော်အားလုံးပဲနောက်ဗီဒီယိုမှာပြန်ဆုံကြတာပေါ့ကျွန်တော်တို့တခုခုသာစားပါဦးမယ်စားပြီးရင်တော့ပြန်မှာဖြစ်ပါတယ်